ဒါကြောင့်ဒီနေ့ရှင်းလိုက်မျိုးဖုန်းကြောင်တော့ဒါ gaming phone တွေထဲမှာအကျန်းဆုံးဖုန်းတစ်လုံးဖြစ်တယ် Asus ရဲ့ ROG 7 ဖုန်းကြောင်ပဲဖြစ်ပါတယ်အဲ့တော့ဒီ review နေကိုကြည့်ထောက်ပံ့မိတယ် Vega Mobile လည်းအထူးပဲကျေးဇူးတင်ရှိပါတယ် Vega Mobile မှာဆိုလို့ရှိရင်အခုလိုမျိုးဒါရှားပါပြီးဖိုးတန်တဲ့ဖုန်းတွေကိုကျွန်တော်တွေဝယ်ယူရရှိနိုင်ပါတယ်အဲ့တော့ကျွန်တော်အခုဒီ ROG 7ရိုက်နေတဲ့အချိန်မှာလေ Asus ကနေပြီးတော့ကျွန်တော်တွေနောက်ထပ်သူ့ရဲ့နောက်တော့ဖြစ်တဲ့ ROG 7 Ultimate ကိုလည်းမိတ်ဆက်လိုက်ပြီးဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ ROG 7လေးတစ်ချက်လောက်ကြည့်လိုက်အောင်အရင်ဆုံးကျွန်တော်တို့ဒါ big quality ကနေကျွန်တော်စပြီးပြောမယ်ဆိုလို့ရှိရင်အရင်ထွက်ရှိခဲ့တဲ့ ROG စစ်ထက်စားလို့ရှိရင်တော့ဒီကောင်ကတော်တော်လေးပြောင်းလဲလာတာကိုတွေ့ရတယ်။အရင်ဆုံးကျွန်တော်တို့ဒါ back cover ပါဗောနော။ back cover design ကတော်တော်လေးဆွဲဆောင်မရှိရဲ။သူ့ရဲ့ဒီ transparent ဒီဒီဇိုင်းမြင့်ပြက်လေးပါဗောနော။ transparent ပုံစံလေးလုပ်ထားတာရဲ။ဒီအောက်ကဒီ ROG logo လေးမီးလင်းဖို့လုပ်ထားတာလေးကကျွန်တော်တို့အရင် ROG စစ်နဲ့ပြန်ရှင်မယ်ဆိုလို့ရှိရင်တော့အရင်ပြောင်းလဲသွားမှာမျိုးတော့မရှိဘူး။အဲ့တော့ကျွန်တော်တို့ ROG စစ်နဲ့ပြန်ရှင်ပြီးပြောရမယ်ဆိုလို့ရှိရင်တော့အရင်မပြောင်းလဲသွားဘူးဆိုပေမဲ့ ROG စစ် Ultimate နဲ့ပြန်ရှင်ပြောရမယ်ဆိုလို့ရှိရင်တော့ဒီအနောက်မှာကျွန်တော်တို့ဒါ secondary display တစ်ခုကတော့မပါတော့ဘူး။ဒါပေမဲ့လည်းမပါဘူးဆိုပေမဲ့သူကနောက်ထပ်ပူပါလာတာတစ်ခုရှိတယ်။အဲ့ဒါပါလဲဆိုလို့ရှိရင်ဒီမီးလင်းနေတဲ့ကျွန်တော်တို့ဒါ 3D lighting အချောင်းလေးပါလာတယ်။အဲ့ဒါလေးကလည်းပြောရမယ်ဆိုလို့ရှိရင်ညာဘက်လိုခေါ်မယ်ကျွန်တော် gain ဆော့တဲ့ခါကျရင်ဒီဖုန်းကဆွဲဆောင်မှုရှိလောက်တဲ့ design မျိုးလို့မြင်ရစေရတဲ့အထက်မှာပါတယ်ပေါ့နော်။ကျွန်တော်ကြိုက်ဆုံးတော့ဒီ transparent ဒီ background အနောက်မှာအထက်ကဆက်ပြားပုံစံမျိုးလေးကိုမြင်ရအောင်လုပ်ထားပေးရတယ်ကတခြား transparent edition တွေပေါ့နော်တခြား phone တွေ transparent edition တွေအကုန်လုံးနဲ့ပြန်ရှင်းပြီးပြောရမယ်ဆိုလို့ရှိရင်ဒီကောင်ကလက်ရတော်တော်လေးတည်သက်တဲ့ထဲမှာပါတယ်။ဒါပေမဲ့တခုတော့ရှိတယ်ဒီအနောက်ကကြောသက်ဘက်ကပါကင်ရတဲ့ခါမှာအရင်ချော့တယ်။ပြောချင်တာပြောကျွန်တော် gain ဆော့တဲ့ gain မကြီးဘက်ကပြန်ပြောရမယ်ဆိုလို့ရှိရင်ကင်နဲ့လက် position ကဒီ phone ကိုအလွယ်တကူပြုတ်ချဖို့အတွက်အခွင့်အရေးပေးနေပေါ့နော်။အဲဒီတော့ကျွန်တော်တို့ဒါသူ့ရဲ့ဒီဘူးထဲမှာထည့်ပေးထားတယ်ကာဗာလေးကိုတက်ပြီးသုံးတာပို့ပြီးအန်ရင်ကင်းလိုက်မယ်။နောက်တစ်ခုကကျတော့ကျွန်တော်ဒီဘေးပေါင် frame တွေပေါ့နော်ဘေးပေါင် frame တွေကတော့ကျွန်တော် ROG စစ်နဲ့ပြန်ရှင်မယ်ဆိုလို့ရှိရင်ဒါဘာမှပြောင်းလဲသွားမှာမျိုးမရှိဘူးဒါပေမဲ့ round neck corner မျိုးလေးလုပ်ထားတယ်ပြီးရင်ကျွန်တော် ညာဘက်ချမ်းဒီအပေါ်ဘက်မှာဆိုလို့ရှိရင်ကျွန်တော်ဒါ air trigger ကြီးကျွန်တော်ထည့်ထားပေးရဲအဲ့လိုဆိုတော့ကျွန်တော် trigger သုံးပြီးတော့ gain ဆော့ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်လည်းဒီဖုန်းကအဆင်ပြေရဲနောက်ထပ်ဒီဖုန်းမှာဘာပူပါသွားလဲဆိုလို့ရှိရင်ကျွန်တော်ခိုင်းဆိုလို့ရှိရင်အသင်းပေါက်ကအောက်ကတပေါက်တည်းပါတယ်ပေါ့နော်အဲ့ဒီအပြင်ကိုနောက်ထပ် air cooler တက်ဖို့အပေါက်တစ်ပေါက်ပြင်ကျွန်တော်တို့ဒါ gain ဆော့ဖို့အတွက်လည်းကျွန်တော်တို့ type c တစ်ပေါက်ကိုထပ်ပြီးတော့ထည့်ထားပေးသေးတယ်အဲ့လိုဆိုတော့ကျွန်တော်တို့ဒါကျိုးတက်လိုက်တဲ့ကျွန်တော်ဒီအောက်ခံနေပြီးအားသွင်းရမလို့တော့ကျွန်တော်ဒီအောက်ခံနေတယ်ထပ်ပြီးအားသွင်းလို့ရတဲ့အတွက်ဒါတော်တော်လေးအဆင်ပြေသွားတယ်လို့ပြောလို့ရတယ်။အဲ့တော့ကျွန်တော်တို့ဒါကင်မရာဖန့်ဒီဇိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီသူ့ရဲ့ထုတ်ထားတဲ့ကင်မရာဖန့်ဒီဇိုင်းကကျွန်တော် ROG စစ်နဲ့ရတော့ကျွန်တော်ထွေထူးပြောင်းလဲသွားမှာမျိုးမရှိဘူး။ Lumia နဲ့ထုတ်တဲ့ Rampage Phone နဲ့ပြန်ရှင်းပြီးပြောရမယ်ဆိုလို့ရှိရင်တော့ကင်မရာဖန့်ဒီဇိုင်းကတော့ဒါ ROG Series Gaming Phone အားလုံးနဲ့မှဒီဇိုင်းလှဆုံးတဲ့အမြင့်ဆုံးလို့ကျွန်တော်တို့ပြောလို့ရတယ်။ Quality ကဆိုလို့ရှိရင်လည်းပြည့်ပြောစရာမရှိဘူးပေါ့နော်။ High Fidelity ကတော့ကျွန်တော်တို့ချော်ကြလွယ်တယ်ဒါပေမဲ့ဒီဖုန်းရဲ့ weight balance ကိုပြန်ကြည့်မယ်ဆိုလို့ရှိရင်နှစ်ဖက်စလုံးကမျှတယ်။အဲ့ဒါလေးကတော့ဒါကောင်းတဲ့ချက်ပေါ့နော်။ ROG 7 display ကြောင့်ပြောရမယ်ဆိုလို့ရှိရင်တော့ 6.7 inches AMOLED display ကိုအသုံးပြုပေးထားတယ်။ပြီးတော့သူသုံးထားတဲ့ panel မျိုးစာကကျွန်တော်တို့ဒါနံပါတ်ကြီးကုန်ပြီဖြစ်တဲ့ Samsung ရဲ့ panel မျိုးစာကိုသုံးထားတယ်။ color accuracy ကလည်းကျွန်တော်တို့ဒါ Delta E1T ရတယ်ဆိုတော့ color ဘိုင်းမှာကျွန်တော်တို့ပြောစရာမရှိဘူး။ဘာလို့ဆိုတော့ gaming phone တော်တော်များများကျွန်တော် color ဘိုင်းကပြောရမယ်ဆိုလို့ရှိရင်နည်းနည်းလေးတချို့ဆိုရင် color ဘိုင်းမှာလိုနေတဲ့ phone တွေတော်တော်များများရှိရပါတော့။ဒါပေမဲ့ဒီကောင်မှတော့မရှိဘူး။တခုတော့ဝေဖန်ကြရတော့ရှိရယ် resolution ကတော့ကျွန်တော်အခုချိန်ထိ full hd plus ပဲသုံးလို့ရသေးတယ်ကျွန်တော်မှန်းတာတော့ဒီ ROG 7 လောက်ကို 2K လောက်တော့သုံးလို့ရရင်တော့မဆိုးဘူးပေါ့နော်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်ဘာမဟုတ်တဲ့ဒီ gaming phone လို့ပြောလို့မရသေးတဲ့ Redmi K60 တို့ဘာလို့တော့မှဒါ resolution ရဆိုလို့ရှိရင်ဒီထက်မြင့်တာပါနေပြီပေါ့အဲ့ဒီမှာလည်းတခုတော့ကျွန်တော်ပြန်ပြီးတော့ဖြည့်သွေးပေးရမှာတခုရှိရယ်ပေါ့နော်ဘာလို့ဆိုတော့ သူ 2K display သုံးပြီးတော့ဒီထဲမှာပါတဲ့ refresh rate ကတော့ကျွန်တော်ဒါ 165 ठी ရတယ်ဆိုတော့ดูเกดาบาเกมဆိုလို့ရှင်တော့ 165D သူတင်လို့ရမှာတော့မဟုတ်ဘူးအဲ့ဒါကြောင့်လည်းသူမတော့နာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ whatever ပါဘာပဲပြောဒီဖုန်းရဲ့ display ကတော့တော်တော်လေးမိုက်တဲ့ထဲမှာပါတယ်ပြီးတော့ touch sampling rate ကလည်းကျွန်တော် 720D ရတယ် refresh rate ကလည်းဒါ 165 ဆိုတော့ display ဘိုင်းမှာတော့ကျွန်တော်အများကြီးဝေဖန်ကြတော့မရှိဘူးဒါပေမဲ့ဘေးပေါင်ချင်းလေးကတော့ကျွန်တော်အခုချိန်ထိရောထူနေတော့မယ်ဘာလို့ကျွန်တော်အဲ့ထူတာကိုလည်းဒီဥက္ကပြောရမယ်ဆိုလို့ရှိရင်နောက်ဆုံးကျွန်တော်တို့အရင်လုပ်ထားတဲ့ gaming phone ဖြစ်တဲ့ Redmi 8 Pro Plus ပေါ့နော်အဲ့ကောင်နဲ့ပြန်ရှင်းပြီးပြောရမယ်ဆိုလို့ရှိရင်ဟိုကောင်ကဘေးပေါင်က full view display ကိုဖြစ်သွားတဲ့ချိန်မှာဒီကောင်ကတော့အခုချိန်ထိဒါမေးစီရောနှစ်ဖူရောကြီးနေတော့ဆိုတော့ဒါနည်းနည်းလေးရောလိုအပ်ချက်ရှိနေသေးတယ်။ peak brightness အနေနဲ့ကလည်းကျွန်တော်တို့ဒါ 1500 nit ထိပါတယ်ဆိုတော့ဒါ gaming phone တွေမှာဆိုလို့ရှိရင်တော့မဆိုးဘူးပေါ့နော်။တခြား gaming phone တွေဆိုလို့ရှိရင်ကျွန်တော် 1100 ठी ပဲပါတယ်။အဲ့လိုဆိုတော့ကျွန်တော်တို့ဒါ game ဆော့တဲ့အမျိုးဆိုတာပြောရရင်ကျွန်တော် indoor ထဲမှာပဲဆော့တာမဟုတ်ဘူးပေါ့နော်။ကျွန်တော်အပြင်သွားတယ်ကျွန်တော်လက်ဖိတ်ဆိုင်တွေမှာလည်းဆော့တဲ့အတွက်ဒါဒီ display ကကျွန်တော်တို့ဒါကြည်နေပြက်တာနဲ့နေဘူးထဲမှာလည်းသုံးလို့ရတယ်တော့လေရဆိုတော့သူရဲ့အတိုင်းအတာတစ်ခုရှိလို့ရှိရပါတော့။ထောင်အားနဲ့ဆိုတော့မဆိုးဘူးလို့ကျွန်တော်ပြောချင်တယ်။ဘာလို့ဆိုတော့ဒါ display bar ကတော့တော်တော်လေးမိုက်တယ်။
sound system မိုင်းနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်တော့အရင် ROG စနစ်ပြန်ရှင်းပြီးပြောရင်တော့တော်တော်လေး improvement ဖြစ်လာတယ်။ဘာလို့လဲဆိုလို့ရှိရင်သူက Julia Studio speaker ဆိုပေမဲ့ကျွန်တော်တို့တာမန် gaming phone တွေဆိုလို့ရှိရင်ကျွန်တော်ဘယ်နဲ့ညာနဲ့ကျွန်တော်တက်ပစ်တာတော့ပဲကျွန်တော်ကြားရတာပေါ့နော်။ဒီခေါင်းမှာကျတော့ကျွန်တော်ဒီ spare surround ပုံစံမျိုးလေးခံစားရတဲ့ feeling မျိုးလေးကိုတော့ပေးနိုင်လာပြီ။အဲ့ဒီပြုံမှာနောက်ထပ်အားစားကြတဲ့ခုကဒီအနောက်မှာကတ်တဲ့ aerial cooler ရှိသေးရပေါ့နော်။သူရဲ့ air cooler 7 ကအဲ့မှာ woofer နောက်ထပ်တစ်လုံးပါသေးတယ်။ဒါပေမဲ့ကျွန်တော်တို့အခုဒီရိုက်နေတဲ့အချိန်မှာတော့ကျွန်တော်အဲ့ cooler မရှိဘူးနော်။ cooler မရှိဘူးဆိုတော့ကျွန်တော်ဆန်းလို့မရဘူး။ဒါပေမဲ့ iSub woofer နဲ့ဆန်းပြီးသုံးရင်တော့တော်တော်လေးပိုပြီးတော့မိုက်လိမ့်မယ်လို့ထင်တယ်။သူ original speaker ကဒီလောက်ကောင်းနေရင်တော့ woofer နဲ့ဆိုရင်တော့တွေးကြည့်ပေါ့။ Hitomi no iro wa yoru no iro tomei na sora to omachi kuro tashika sa ni置いて行かれて探して見つめ過ぎたから。အဲ့တော့ကျွန်တော်ဒီဖုန်းရဲ့အရေးကြီးဆုံးမိုင်းဖြစ်တဲ့ performance ပိုင်းလာပြီပေါ့နော် performance နေရောကျွန်တော်အရင်ဝေဖန်ကြတာမရှိဘူး။ဘာလို့လဲဆိုလို့ရှိရင်ဒီကော ROG ဖုန်းအဲ့တော့ gaming ဖုန်းအားလုံးထဲမှာတကယ်ကင်းပေါ့နော်။ကင်းဆိုတဲ့အတွက်တော့သူထပ်တာတာတော့ကျွန်တော်ဒါမရှိသေးဘူးလို့ပြောလို့ရတယ်။အဲ့လိုဆိုတော့ဘူးဒရိုင်းနေကျွန်တော်ပြောရမယ်ဆိုလို့ရှိရင်လည်းဒီကောင်ကစနက်တော့ agent 2ကိုတုံးထားတယ်brand name ရလဲကျွန်တော်အရင် version နဲ့ကျွန်တော်ပို့ပြီးတော့မြင်သွားပြီပေါ့နော် LB DDR5X ကိုသုံးသွားပြီ။အဲ့လိုဆိုတော့ဒါ performance ကိုပြီးပရီစာသုံးမှုတတ်တာတော့တော်တော်လေးမိုက်သွားတယ်။ flash game ဖြစ်တဲ့ကျွန်တော်တို့ဒါ gunship impact တို့ PUBG တို့ Call of Duty တို့ကျွန်တော်တို့ maximum graphic နဲ့ကျွန်တော်အစီအပြေချောချောမွေဆော့ရရတယ်။အဲ့ဒီဒီမှာကျွန်တော် 165 test နဲ့ဆော့လို့ရတယ်ဆိုတဲ့ feeling ရပြောရမယ်ဆိုလို့ရှိရင်ဒါအဲ့မှာတော့ကျွန်တော်နောက်ထပ် wave band တခုလို့ရှိရယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ဒါ ROG phone ကဒါ gaming phone နဲ့မှာတကယ်အကောင်းဆုံး phone အဲ့မဲ့အဲ့ဒီမှာကျွန်တော်လွဲချော်နေတာတခုရှိရပါတော့။အားဘာလဲဆိုလို့ရှင်ဘလောက်ပဲ gaming phone တွေကောင်းကောင်းဘလောက်ပဲနီးပညာမြင့်မြင့် gaming phone မှန်ရင်ပူတယ်ဆိုတော့ကျွန်တော်လက်ခံပါတယ်။ဘာလို့လဲဆိုလို့ရှင်ဒီကောင်ကျွန်တော်၄-၅နာရီလောက်ကျွန်တော်ဆော့ကြည့်ရခါမှာပူတက်လာတာတွေ့ရတယ်။ဒါပေမဲ့သူ့ထဲမှာသုံးတဲ့ cooling system ကလည်းတော်တော်လေးကိုမိုက်တယ်ပေါ့နော်။အဲ့ရတော့ကဘယ်လိုခေါင်းလဲ graphite sheet ကိုကျွန်တော်သုံးလာတာ။အဲ့ဒီပြင် cooling pipe ကလည်းကျွန်တော်6-6ထိပါသေးတယ်။သူ့ဘာသူဘယ်နဲ့6မဲ့ပါပါနောက်ဆုံးအဆုံးသက်ကတော့ကျွန်တော် gaming phone မှန်ရင်ပူတယ်ဆိုတာပဲ။အဲ့ဒါဆိုတော့ဒီကောင်တော့ဒီလောက်ပူတယ်ဆိုလို့ရှင်တော့ကိုကျွန်တော်ပြည်တွင်းမှာမိတ်ဆက်နေတဲ့ဒီ၄သိန်းဝန်းကျင်၅သိန်းဝန်းကျင် gaming phone တွေကတော့စကားတွေထည့်ပြောကြအောင်မလို့ပေါ့နော်အဲ့တော့ကျွန်တော် performance နဲ့ကျွန်တော်တက်ဆက်ထည့်ဖြစ်တဲ့ battery life battery life နေနေအောင်ကျွန်တော် 6000 mAh battery ပါတယ် battery ခါလာဆိုလို့ရှိရင်ခုန Dual Full HD Plus ဖြစ်တယ် refresh rate ကလည်း 165 ဖြစ်တယ်အပုံမှန်ရဆိုလို့ရှိရင်တော့ तू က 2K ဖြစ်ပြီးတော့ကျွန်တော်ဒီ Redmi phone တွေလိုမျိုးပေါ့နော် 2K ပါဖြစ်ပြီးတော့ 165Hz နဲ့သာဆိုလို့ရှိရင်တော့အဲ့6000မကလို့8000ပဲဖြစ်လောက်မှာတော့မဟုတ်ဘူးအဲ့ဒါလည်းနဲ့လို့ Dual Full HD 3K ပုံရတယ်အဲ့ဒါဆိုတော့ agent တွေကလည်းပါဝါဆာတက်တာပဲပေါ့နော်အကုန်လုံးပေါင်းကြည့်လိုက်တဲ့ခါမှာတော့ battery count နဲ့ gaming phone လုံးလုံးကျွန်တော်တို့ပြောလို့ရတယ်။ဒါပေမဲ့အားသွင်းတဲ့ charger စနစ်ကတော့ကျွန်တော် 65W charger ပဲကျွန်တော်တို့ပါတယ်။အဲ့တော့တခြားဒီ gaming phone တွေဖြစ်တဲ့ Redmi တို့တခြား gaming phone တွေ flash shot တွေကျွန်တော်တို့ပြန်ရှင်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီကောင်က 65W ကတော့ဒါပြောရမယ်ဆိုလို့ရှိရင်အားသွင်းတဲ့နေရာမှာလိုသေးရလို့ပြောလို့ရတယ်။ဒါပေမဲ့ safety bypass ဆိုလို့ရှိရင်တော့သူက rapid ဒါ bypass charging system ပါရတော့တော့ကျွန်တော်တို့ဒါအကျိုးကိုတက်ပြီးတော့ကျွန်တော်ဂိမ်းတန်းလန်းဆော့လို့ရှိရင်လည်းဟောဂျိုးတန်းလန်းနဲ့ဂိမ်းဆော့လို့ရှိရင်လည်းကျွန်တော်တို့အဆင်ပြေပြေဖြစ်တာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ကျွန်တော်တို့ဒါဒီ gaming phone ရဲ့နောက်ဆုံးအပိုင်းဖြစ်တယ်ကျွန်တော်ကင်မရာဘိုင်းပေါ့နော်။ကင်မရာဘိုင်းကဆိုလို့ရှိရင်တော့ဒါကင်မရာဘိုင်းကတော့တော်တော်မိုက်တယ်။ဒီဇိုင်းကတော်တော်မိုက်တယ်ပေါ့နော်။ travel camera setup ကိုသုံးထားတယ်။ပြီးတော့ selfie ရတယ်ကျွန်တော် 32 megapixel အဲ့ဒါအောင်မှကျွန်တော် pixel ဘိုင်းနဲ့ပါတယ်။ selfie တွေကတော့ကျွန်တော်မစိုးဘူးပေါ့နော်။ဒါပေမဲ့ main camera မှာတော့ wave band ညာရှိပြီ။အဲ့ဒါဘာလဲဆိုလို့ရှိရင်ဒီလောက်နှစ်တွေကြာလာတော့ဟာဒီဘယ်ခေါင်းလဲ Sony ရဲ့ IMX766 ဆိုတဲ့ကင်မရာစင်ဆာကြီးကမကုန်သေးဘူးလားတော့မသိဘူးเนาะအခုချိန်ဒီ ROG 7T ထည့်သုံးတာတော့အဲ့တော့သူ့ရဲ့ main camera IMX766 ကျွန်တော်ရိုက်ကြည့်တဲ့ခါမှာတော့ IMX766 ကကျွန်တော်တို့ဒါမခေခဲဘူးဆိုတော့ရုပ်ထွက်လေးရတာမစိုးဘူးပေါ့เนาะဒါပေမဲ့ flash phone တွေနဲ့ပြန်ရှင်မယ်ဆိုလို့ရှိရင်တော့ gaming phone တွေမှာတော့ဒါလိုအပ်ချက်ရှိနေသေးတယ်အဲ့တော့ Redmi တို့ဘာလို့ပြန်ရှင်တော့ဒီကောင်းတော့ပို့ပြီးတော့ကောင်းနေသေးရပေါ့เนาะဒါပေမဲ့ကျွန်တော်ပြောချင်တာက luxury flash phone တွေနဲ့ပြန်ရှင်တော့ကင်မရာဘိုင်းကတော့အများကြီးလိုအပ်ချက်ရှိနေတယ်အဲ့ဒါဆိုတော့ဒါ gaming phone လေကျွန်တော်ကင်မရာရိုက်မှာမဟုတ်တာကိုပြန်ပြရတော့သိမရှိဘူး။ဒါပေမဲ့ရှေ့ 32 megapixel တော့အရေးကြီးရပါတော့။ဂိမ်းဆော့နေတဲ့ကျွန်တော် live render တော့ပါအောင်ဆိုလို့ရှိရင်တော့နည်းနည်းလေးအရေးကြီးသွားပြီ။အဲ့ဒီနေရာမှာတော့သူကကောင်းအောင်ပုံမသုံးနိုင်ပြီ။ selfie ပိုင်းတော့ကျွန်တော်တော်တော်လေးသဘောကျ။အဲ့တော့ overall သုံးသန်းချက်နေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီဖုန်းကိုမိမိမှာပတ်စံရှိရယ်။ဂိမ်းရလဲကျွန်တော်တို့ကောင်းကောင်းဆော့ကြတယ်။အဲ့ဒီပြုံမှာအတန်ထွက်ကောင်းကောင်းနဲ့ကျွန်တော်ဒါ aerial active cooler တွေပါပဲတစ်ခါလဲသုံးမယ်။အဲ့လိုမျိုးဆိုရဲသူတွေအတွက်ဆိုလို့ရှိရင်တော့ ROG 7 ဝယ်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်ဒါဒီထက်ကျွန်တော်နေနေနိုင်နေထဲရပါတော့ကျွန်တော် Redmi တို့ပြီးရင် Black Shot တို့ရှိသေးတယ်။အဲ့လိုမျိုးဆိုလို့ရှိရင်ဝယ်ဒါပေမဲ့အဲ့ဒီဖုန်းတွေအကုန်လုံးကျွန်တော်ခုနကကျွန်တော်ကိုဒီဖုန်းကိုစပွန်ဆာပေးတယ် Vega Mobile မှာအကုန်လုံးဝယ်လို့ရတယ်အဲ့တော့ကျွန်တော်ပြောရလဲတော်တော်လေးဆုံးပြီဆိုတော့ကျွန်တော်ရေနောက်ဗီဒီယိုကြမှာထပ်တွေ့ကြပါဦး